အားလုံးပဲမင်္ဂလာပါရှင်ကျမတို့ရဲ့ကာတွန်းပုံမြင် channel လေးကနေပြန်လည်ကြိုဆိုလိုက်ပါရရှင်ဒီကနေ့ပရိသတ်တွေကိုတင်ဆက်ပေးဖို့ရွေးချယ်ထားတဲ့ပုံမြင်လေးကတော့မိဘအိမ်ဆိုတဲ့ပုံမြင်လေးပဲဖြစ်ပါတယ်ကျမကတော့စစ်စင်တင်ဆက်သူဆိုပါမဖြစ်နိုင်ပါဘူးမဖြစ်နိုင်ဘူးဘာမှပြောင်းလဲသွားစရာအကြောင်းမရှိဘူးငါရောက်လာတာနဲ့ဘာဖြစ်လို့ပြောင်းလဲသွားရမှာလဲနေရငါပြောတဲ့စကားတွေကိုမယုံဘူးပေါ့လေဟုတ်လားနေအဲ့ဒီကိုသွားဖို့အတွက်စဉ်စဉ်နေပြီးမလားဟိုရောက်သွားလို့ရှင်တော့အရာအားလုံးအမှန်အတိုင်းသိသွားလိမ့်မယ်နေမင်္ဂလာဆောင်ပြီးတဲ့နောက်မှာနေရဲ့အကိုလည်းမင်္ဂလာဆောင်သွားတာလေတောင်းငါသိရပေါ့ရောင်မအိမ်ကိုရောက်လာပြီဆိုတာနဲ့အရာအားလုံးကချက်ချင်းပြောင်းလဲသွားရတာပဲပြီးခဲ့တဲ့တစ်ပတ်ကတုန်းကငါလည်းငါ့ရဲ့မိဘအိမ်ကိုပြန်သွားခဲ့တယ်အဲ့ဒီတုန်းကငါ့ရဲ့မိဘအိမ်နေတာမှမတူတော့ဘူးတခြားတစ်စိမ်းတစ်ယောက်ရဲ့အိမ်ကိုရောက်သွားတယ်လို့မျိုးခံစားလိုက်ရတယ်အိမ်မှာလည်းငါကြိုက်ခဲ့တဲ့ပစ္စည်းတွေကတခုမှအရင်အတိုင်းမရှိတော့ဘူးအရာအားလုံးကိုသူရဲ့စိတ်ကြိုက်ပြောင်းလဲထားတယ်။ငါနဲ့ကိုတခါရေပြပြလိုက်မယ်နော်။နေရဲ့အိမ်ကိုပြန်သွားလို့ရှင်လဲ။ဒဇင်းတယောက်ရဲ့အိမ်ကိုရှောင်းနေတယ်လို့မျိုးပဲနေခံစားရလိမ့်မယ်ကြည့်နေ။ကဲကဲကဲထားလိုက်ပါတော့ငါလည်းမတက်နိုင်တော့ဘူး။အဲ့ဒီကိုရောက်တော့မှပဲငါကိစ္စတွေအားလုံးသိရလိမ့်မယ်။အခုတော့ဖုန်းချလိုက်တော့မယ်။ပရိယာလက်ထပ်ထားခဲ့တာကတော့တစ်နှစ်လောက်ရှိပါပြီ။သူရဲ့အကိုကတော့လွန်ခဲ့တဲ့တစ်လလောက်ကမှလက်ထပ်ထားခဲ့တာပဲဖြစ်ပါတယ်။ပရိယာကတော့သူရဲ့အကိုမင်္ဂလာဆောင်ပြီးသွားတဲ့နောက်မှာတော့သူရဲ့မိဘအိမ်မှာခဏလောက်ပြန်နေပြီးတော့သူရဲ့ရောင်မလေးနဲ့တွေ့ဖို့အတွက်စီစဉ်နေခဲ့တာပါ။ဒါမှလည်းသူကရန်အနေငယ်လောက်သူရဲ့ရောင်မအစ်စ်လေးနဲ့အတူတူအချိန်ဖြုံးလို့ရမှာလေ။သူရဲ့တငယ်ချင်းဖြစ်သူကတော့သူရဲ့စိတ်ထဲမှာကြောက်စိတ်တွေကိုထည့်ပေးလိုက်ပါတယ်။အခုသူရဲ့အဖေအိမ်ကအသက်ရောက်လာတဲ့ထွေးမလေးရဲ့အိမ်ဖြစ်သွားပြီဆိုပြီးတော့အရာကြောင့်စိုးရင်ပူပန်မှုတွေကိုတော့ပရိယာရဲ့မျက်နှာမှာအတိုင်းအတာမြင်နေရပါတယ်။ပရိယာရေဘာဖြစ်တာလဲ?မင်းအခုထိဘာမှမလုပ်ရသေးဘူးလား။လရင်အချိန်တောင်မှရောက်နေပြီလေကွာ။ဟုတ်ကဲ့ဟုတ်ကဲ့ကျမပစ္စည်းတွေအကုန်လုံးထုတ်ပိုးပြီးသွားပါပြီ။ခဏလေးပဲဆောင့်။ချွေးမလေးရေပြီးခဲ့တဲ့တစ်ခေါက်နေမေငါတို့အိမ်ကိုအလဲလာတဲ့အခါတုန်းကလေငါခြုံနဲ့ခြုံဆောင်ပုံစံလေးကိုသူတအားသဘောကျနေခဲ့တာ။အဲဒါကြောင့်ပုံစံတူတဲ့ခြုံဆောင်ကိုအမေဈေးကနေပြီးတော့ဝယ်လာပေးတာ။ကျော်ဒါကတော့အမေလက်ဆောင်ပေးလိုက်တာဆိုပြီးတော့တမီးရဲ့အမေကိုပြောလိုက်ပါဟုတ်ကဲ့ပါအမေကျမကပေးလိုက်ပါမယ်တမီးလေးတော့အိမ်ကနေပြီးသွားမယ်ဆိုလို့ရှင်တော့အမေတို့အိမ်ကတတော်လေးကို၆ကတ်သွားမှာပဲဒါပေမဲ့လေလေမိဘအိမ်ဆိုတာကတော့ကျင်းတွေပေါ့ပြန်ရမှာပဲပေါ့နားလေပါတယ်နားလေပါတယ်ငါရဲ့တမီးလေးလက်ထပ်ပြီးဒီကနေထွက်သွားတဲ့အချိန်တုန်းကငါတို့အိမ်ကလည်းအရန်ကို၆တွေ့သွားခဲ့တာနေရောက်လာလို့တာပေါ့ချွေးမလေးရဲ့ငါတမီးလေးကတော့တယောက်ခမအိမ်ကနေတခါတလေလာလေပါတယ်သူလာလေတာကတော့ခဏပဲဆိုတော့တိတ်မပြောဘူးနေရတော့ငါတို့အိမ်မှာအမြဲတမ်းနေတယ်ငါတို့ရဲ့ချွေးမလေးဆိုတော့ငါတို့ကိုပျော်ရွှင်မှုတွေအများကြီးပေးနိုင်တယ်အမေကျမလည်းအမေတို့ကိုအရန်သတိရနေမှာပါအဲ့ဒါကြောင့်အ мян ဆုံးပြန်လာခင်မယ်နော်ချွေးမလေးရေဘာမှအ мян ပြန်လာစရာမလိုပါဘူးအေးအေးစစ်စစ်လာဟုတ်ပြီလားဘာမှလောစရာမလိုဘူးနေရောက်ခမဆိုလို့ရှိရင်မိဘအိမ်ပြန်မယ်ဆိုပြီးသွားလိုက်တာနဲ့တလားလောက်နေမှာပြန်လာတာကြည့်ရတာသူရဲ့အချိန်တုန်းကဘာတွေလုပ်ခဲ့လဲဆိုတာကိုမေ့သွားပြီးနေကြတယ်။ရှောက်ပြောမနေပါနဲ့။ကျမသွားပြီးတော့နှစ်ရက်ဆိုတာနဲ့ရှင်ကျမကိုအမြဲတမ်းပြန်လာခေါ်နေကြလေ။ချွေးမလေးရေသူစကားများတာကိုရက်ပြီးတော့နားထောင်နေမယ်ဆိုလို့ရှင်တော့လေးရင်လွတ်သွားလိမ့်မယ်။အာရှစ်ကလည်းပရိယာကိုလေးရင်စိတ်ကိုလိုက်ပို့ပေးခဲ့ပါရယ်။ပရိယာကလည်းလေးရင်ပေါ်မှာထိုင်နေတဲ့အရန်ကိုကြောက်လန့်နေခဲ့ပါရယ်။သူရဲ့အိမ်ကအရာအားလုံးပြောင်းလဲသွားမလားဆိုတဲ့ကြောက်စိတ်ကလည်းသူမရဲ့စိတ်ထဲမှာကြီးစိုးနေပါရယ်။သူရဲ့မိဘအိမ်ကလူတွေအကုန်လုံးကလည်းသူ့အတော်သစိမ့်တသက်ဖြစ်နေမှာကိုစိုးရိမ်နေပါတယ်။သူတငယ်ချင်းပြောတဲ့စကားတွေတောင်အမှန်ဖြစ်နေမယ်ဆိုလို့ရှိရင်ဘယ်လိုလုပ်မလဲ။ပရိယာကလည်းလေရင်ပြန်ကနေဆင်းလာတဲ့အချိန်မှာတော့သူရဲ့အဖေကလေစိတ်မှသူ့ကိုလာကြိုခဲ့ပါတယ်။ဖေဖေရေဝမ်းသာလိုက်တာတွေ့ရတာဖေဖေတယောက်တည်းပဲလာတာလား။ဟုတ်တယ်တမီးလေးရေရဗီနဲ့ချွေးမလေးကတော့အလုပ်ရှိတယ်ဆိုပြီးတော့နှစ်ယောက်အတူတူဈေးသွားကြတယ်။အဲဒါကြောင့်အဖေကိုယ်တိုင်ပဲလာကြိုလိုက်တာ။အကိုကငါ့ကိုလေစိတ်မှတော့မလာမကြိုဘူး။အဖေကိုတယောက်တည်းပဲလေစိတ်ကိုလှုပ်လိုက်တယ်။ကြည်ရတာငါထင်တဲ့အတိုင်းပဲနဲ့တွေ့ပါတယ်။အရာအလုံးတကယ်ပြောင်းလဲသွားပြီနဲ့တွေ့တယ်။ဘလို့ဖြစ်တာလဲတမီးလေးပရိယာရဲ့ဘာရီကိုဒီလောက်တောင်မှတွေးနေရတာလဲ။ပြီးတော့ငါရဲ့တမတ်ကလေးနဲ့ကြံတဲ့နေရမိသားစုဝင်တွေအကုန်လုံးရောနေကောင်းကြရဲ့လားဘလို့လဲ။ကောင်းပါတယ်ဖေဖေရဲ့အိမ်မှာတော့အားလုံးနေကောင်းကြမှာကြပါရယ်။ပရိယာကတော့သူ့အဖေပြောတဲ့စကားတွေကိုနည်းနည်းလေးမှအာရုံမရှိခဲ့ပါဘူး။သူကတော့အိမ်ကိုပဲအ мян ဆုံးပြန်ချင်နေခဲ့ပါရယ်။ပြည့်ရဲ့အခါမှာသူတသက်လုံးနေခဲ့တဲ့သူ့ရဲ့မိဘအိမ်ကသူ့အတွက်ဘလောက်ကြောင်မှပြောင်းလဲသွားခဲ့ပြီလဲဆိုတော့ကိုသိချင်နေခဲ့ပါတယ်။ဒီလိုနဲ့ပရိယာကလည်းသူ့ရဲ့ဖခင်ဖြစ်သူနဲ့အတူတူအိမ်ကိုပြန်လာခဲ့လိုက်ပါတယ်။ကဲငါရဲ့သမီးလေးနောက်ဆုံးတော့အမေရှိကိုပြန်လာပြီလား။ခရီးပန်းလာတာနဲ့တူပါတယ်တတော်လေးပြန်မှန်းသွားပြီမလား။မမေအကိုနဲ့ရောင်မနှစ်ယောက်စလုံးဘယ်မှာလဲသူတို့ဘယ်ကိုသွားကြတာလဲ။အေးသူတို့နှစ်ယောက်စလုံးဘယ်ကိုသွားကြတာလဲမသိပါဘူး။
ने ले रहूँ का अलग कई साशी रे सोबी और थोड़ा तो आ जा लिए अगर ठी एंगो प्यामला जा दे बु याने लेना आया वह छोरों में प्याला ते ने भी महो भुला जब आप प्याला में सुरागो तो रो तेरे महो भुला ढारा मा तेंगो थोड़ा तो आ जा रे होला ये हो जे तो रो ने प्याला में सुरागो रो ती बारे तब मैं कई सामुशी बा� खी पान लारा सोरो पहले साने में थे ने अमे तमी यहाँ चाय दे थमे हिन्वे छठारे अराजाऊं चखारे थमे मा खूबे लाई में प्रिया अमे गारो मिबो घने गोवें तो आखे बारे प्रिया का ऐंये डाउट खोजी सेना गो ते छाजी ने खे बारे तो गाले ऐमा या आलों प्याऊं लेने तलो खान साले या बारे तुम्हा ऐंगा ने � नाई अहाऊ ने आमा नाई अतेतलों को ले प्याऊं ले टसें ठाबारे सोफा कोने को ले अकोनों अते ले ठाबारे ऐगने माशीरे लाइकारी आलों को ले यां प्याऊं ठाबारे ऐगने मारो प्रिया यां को चाइडे शोटियो को ले ठा ठाबारे तबे मैं अरे शोले मशीरो बाबू मैं ऐगने मा तमी यां उच्छे सोबियो ठठारे वोवों � मत्ती रो बाबू तमिले ये एक घंटे खूलों को पियासे ठारा का छुई माले सुरो जिया रा तू टनिया या मा ठाले जा पिया माबा गारो कंचन प्योरे सकारी कोलों मैंने सोबियो कंसा निया भी टियंगा अगु गाये एने ने ली मा मचू रो बू गाये वों यो कोले तेरो का फेपिया लाई जा भी गाये खाने को टच्चा तो आ गाये अखान ले अगु सोलोशन टटोले को प्यांग ले तो आ लाबी प्रिया गा तु ये अखान शे को तो आ जी खेरे छे मारो अखान जगा को तो खा ठारा जुई लाई आवारे मैं ये तमी अखाने को तो जी गेरा अखान का शेगा ने भी तो खा ठारे नो पापिलो तमी ये अखान को तो खा ठाया राले अरे छे मावे प्रिया ये अको ने शाम ने आउ सलो इनको पियाउ ला खे जा वारे तो ये लठे मारो पिसी भी म्या जी गोले काई ठा जा वारे है प्रिया ये ने भेरों का शाम ने आले याउ जाए जमारो जेबा ने ने टटोले उचा द्वारे ने जुरे इनको पियाला रा नाउ डाउ जाने भी ए निमाले प्रिया ये बलोले गाय अच्छे सौ निमाले जमा गाँव वाले अकोये तब मैं जमा इनको पियाला में सुरागो तीरा रामा अकोरो का अपियन को तोड़ने जा रहा ला शाम ये जिने अपियन छुआ बी सेवे बोगा शाम को ये चीनी रहा जावो शाम वाले ये ची आवो जा याँ ये ची ये ले जिने चंदे बाव सेवे छुआ माप शिमा पालो ले सरो तब का चालो शिंगा याँ छे यारे गा याँ वाले ये मुइने बोए महोला मने प्यान पार्टी पियां लो यामे सलो शिनो गारो जिने सेवे मठवालो शिंग पहने छुआ मले शाम ये जमा ये मुइने को तीरे पीरो अमेरो आलों ले जमा ये मुइने को मम्मी जा रहे होला ओ ने या ठीक का तमी बेले गाये अच्छे सों याँ माले गा बच्चलो ने या मुइने बोए को मिया माले के लाला टासलो शिंगा ने या खान को लाई पीरो पिया भी में जमा ये खान तब मैं अरे खान का कुछ सों ये शाम ये खान पिया तो भी महोला अरे जाओ जमा ने घेरे खान को तो रंग वा खचा रे ले तमी ले प्रिया ये छे माले गारो ने या खान को मेरा ने खान बे पिसे जने अरे जाओ बे अपो जगा अखान मावे तुरो तो ने नी जा रे के जिमा प्रिया ये ने घेरे खान गा ते छा पिसे पे छा रे ने ठिका ने भी रो छा तो रे छे जाओ गा ने तपों सा रे चुआ लो छा पे छा रा प्रिया जी लाइ रे छे मारो तु ये अखान गा ये पों सा टाइम बावे तुमा लों घेरे टने जाओ गा था तो खेरे पों सा टाइम बे बो तुमा मुने रों गा तुमा ये अपे वे बे घेरे वो वो यो काले अखान ने माशी ने खेवारे प्रिया ले वहां ता लो म्या ये रेसी जा ला खेवारे तीना मारो तुमा ये शाम आप तो रजनी को फटा खेवारे तीना मारो तुमा सही ठे का जाओ सही कोले मिताओ सुवे जो आलों को प्यो प्या खेवारे ओ जुमा ले ये ने आ दिस घारे को लाई पियो जो भी जाओ ने ये होला तीना ने ये एं म्या ने ये एं बेप्शे ने मा ना प्यो रा को ना ले ला प्रिया ये ठगा ने ये एं बे ने ये अपे एं का ने जो अपे रो मा तो जाए इंपे तो आ मा हो भू ना ले एं ते एं का तमी बे ले ती एं मा छे मा ने ने ला ने या ने ये खान सा चट रे को ना नाम ले भू सलो शिं पे तो ना ले मा ले जेसु ते मारे या माई ती ना मारो प्रिया ये सही थे मा शी ने रे सो ये जाओ जा मुरे को लों का ले शो जा तो आ खे बारे प्रिया जो ना चे आ ओसी आ गाउ ना खुशी बा दी रे नौने द्वारे छे मारो तु ये यखठी यख माने तु यो जा आशीष आलों गाले तु ये मिबा एंगो यो लागे जा बारे प्रिया ये मिबा एंगा तुरे काले तु ये मुने पोय अच्वा पार्टी अची ची लोपी खे जा बारे प्रिया ले जखे श्यां को प्यो श्वेने खे बारे आलों सु बांग बीरो तु ये मुने पोय को जिची जिचे खखाना ना सिसें पे खे जा बारे प्रिया का श्यां को प्यो श्वेने के रे अच्वा मिता सुवें जो आलों गाले प्यो श्वेने खे जा बारे नौ छे
ตัวเย่ปงซังก็จีไลจานเนี่ยตัวเนี่ยเสียงก็เชนี่เดียเตียวก็เสียงจะเนียบีโร่เชนี่มาเก้ามาเสียงก็ตีตานี่บารีตัวก็เลยเสียงเย่ชาวลานตัวปงมาพี่นี่เขียบารีเชกันเนี่ยตัวน่าพิวเสียมาเดียวก็เลยชาวลานี่เขียบารีตัวน่าพิวเสียมาเย่ตัวน่าพิวเสียมารานี่เลยรานี่โอเคโอเคจะมาดูตีบารีรานี่ที่พักกันเนี่ยเตะตัวไล่ดูเชนอ่ะข้างฝั่งเนี่ยมาชิบ โอเคโอเคจะมาดูตีบารีรานี่ที่พักกันเนี่ยเตะตัวไล่ดูเชนอ่ะข้างฝั่งเนี่ยมาชิบารีตอนนี้ตัวเนี่ยบ้าจอเลยมั้งตีบูจะน้องก็ตัวเย่พี่บ้าโอเคตัวเย่เชนี่ก็จะจอเลี้ยงสูนี่บารีเดินแต่ยาลกาเลยพี่ล้วนี่เนี่ยเบ้ตัวเย่ตั้งมีเลี้ยงก็ไล่ชานี่เขียบารีข้างเนี่ยแบบคนเนี่ยก็ยาวตัวเลยเฉยมารอกระเรียนแบบสักเชี่ยก็ตัวเย่มีลงจีก็ไล่ชานี่เขียบารีกระเรียนพี่น้ามารอเสียเว้นจะช่วยยันนี่เขียจ้าบารีตัวก็เลยพี่
ဖေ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 ဆိုတဲ့ကောတန်ကိုကြားလိုက်ရတဲ့အတွက်ကြောင့်မလို့ဒင်းတရားကလည်းခရင်ပေါ်ကိုကြည့်လိုက်တဲ့သူရဲ့အော်ဒန်းထွက်သွားခဲ့ပါရီခနာကိုတစ်ခုလုံးလောင်ကျွမ်းနေတဲ့အနေအထားမှာရှိနေခဲ့ပြီးတော့သူရဲ့အရန်ချရတဲ့တမီလေးရာနီကတော့ခရင်ပေါ်မှာလဲလျောင်းနေခဲ့ပါရီသူမရဲ့ခနာကိုတစ်ခုလုံးကတော့လောင်ကျွမ်းသွားခဲ့ပါပြီ ရာနီတမီးလေးငါ့ရဲ့တမီးလေးငါ့ရဲ့အယောင်ချစ်စရာကောင်းတဲ့တမီးလေးဂျာဘော်ရီဖြစ်သွားတာလေဖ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 ေမငိုပါနဲ့ဖေဖေရဲ့တမီးဘာအောင်မှမထိန်သိမ့်နိုင်ခဲ့ဘူးမငိုပါနဲ့နော်တမီးတော်တော်လေးကိုစူးစမ်းခဲ့ပါသေးတယ်ဖေဖေရဲ့အတော်လေးကိုစူးစမ်းခဲ့ပေမဲ့တမီးရှုံးသွားခဲ့ပြီတမီးကြောက်ရှုံးသွားတယ်တမီးရှုံးသွားပြီဖေဖေဒီလိုပြောပြီးနောက်မှာရာနီကလည်းအသက်ကိုပြင်းပြင်းရှူနေရပါတ
ဘာဖြစ်သွားတာလဲသူ့ကိုကြည့်ပေးပါအောင်ဘာဖြစ်သွားတာလဲမသိဘူးသူ့ကိုကြည့်ပေးပါအောင်ခမရအပြင်ချက်ပြီးတော့စောင့်နေပေးပါသူနာပြုတ်ဆီယာမကြီးအမြန်ဆုံးလူနာကိုအောက်ဆီဂျင်ပေးလိုက်ပါဒင်းတရားကလည်းအပြင်ကိုချက်သွားခဲ့ပြီးတော့အပြင်မှာရှိတဲ့ခုံတန်းမှာထိုင်နေခဲ့ပါတယ်သူ့ရဲ့မျက်လုံးထဲကနေမျက်ရည်တွေအစမပြတ်စီးကျနေခဲ့ပါတယ်သူ့ရဲ့နားထဲမှာတော့ခလေးငယ်လေးတယောက်ရဲ့အုံငိုတန်းကိုကြားနေခဲ့ရပါတယ်အမလေးရှင်ကလည်းဘာဖြစ်သွားတာလဲရှင်ရဲ့သမီးလေးကိုဘာဖြစ်လို့အလောက်တောင်မှပြူးပြီးတော့ကြည့်နေရတာလဲဂျေရရေမိမရေခလေးလေးကိုကြည့်ပါအောင်ဘလောက်တောင်မှချစ်စရာကောင်းလိုက်တဲ့ခလေးလေးလဲဆိုတော့ကိုသူ့ရဲ့လက်တေးလေးတွေခြေထောက်တေးလေးတွေကိုကြည့်စမ်းပါအောင်ငါဘာတွေကိုထပ်ပြီးတော့ကြည့်ရအောင်မလဲလောကကြီးတစ်ခုလုံးမှာရှိတဲ့အလှပဆုံးရာကိုမင်းကောင်ပေးခဲ့တာပဲအချိန်အနည်းငယ်အတွင်းကပဲဒင်းတရားလေးရဲ့မိမဖြစ်သူကသမီးငယ်လေးတယောက်ကိုမွေးဖွားပေးခဲ့ပါတယ်ဒင်းတရားကတော့သူ့ရဲ့သမီးလေးကိုကြည့်ပဲကြည့်နေခဲ့ပါတယ်သူရဲ့သမီးငယ်လေးကိုတွေ့ခဲ့ရတဲ့အချိန်မှာတော့သူအရန်ကိုပြောရွှင်နေခဲ့ပါတယ်။မိမရေမင်းသူ့ကိုဘာနာမည်ပေးမလဲဆိုပြီးတော့စဉ်းစားထားလေ။နာမည်ကတော့ကျွန်မအခုထိမစဉ်းစားရသေးပါဘူး။ငါတော့စဉ်းစားပြီးသွားပြီ။သူရဲ့နာမည်ကိုငါတို့ရာနီဆိုပြီးတော့ပေးကြမယ်။ငါရဲ့သမီးလေးကိုဘဝတစ်လျှောက်လုံးဘာဆင်းရဲဒုက္ခတစ်ခုမှမခံစားရစေချင်ဘူး။ငါရဲ့သမီးလေးရာနီကအားလုံးကိုအုပ်ချုပ်နိုင်ရမယ်။ဒင်းတယားကလည်းသူရဲ့သမီးလေးရာနီတဘဝလုံးဘာလို့အချမ်းမမရှိအောင်လို့အမြဲတမ်းပဲထိန်းသိမ်းဆောက်ရှောက်ပေးခဲ့ပါတယ်။ချိန်ကတဖြည်းဖြည်းနဲ့ရှေ့ကိုကျိုးလာခဲ့ပါတယ်။ရာနီကအခုဆိုလို့ရှင်တော့အသက်6နှစ်အရွယ်ကိုရောက်ရှိလို့လာခဲ့ပါပြီ။ဒီနေ့ကတော့သူ့ရဲ့မွေးနေ့ပါ။ပျော်ရွှင်စရာမွေးနေ့လေးဖြစ်ပါစေရာနီရေ။ဒီနေ့မွေးနေ့မှာတော့ပျော်ရွှင်မှုတွေအများကြီးကိုရရှိပါစေနော်။ကျေးဇူးတင်ပါတယ်ဖေဖေရဲ့တမီးအတွက်မွေးနေ့လက်ဆောင်ရောမွေးနေ့လက်ဆောင်ပါမလေး။မွေးနေ့လက်ဆောင်ဒုက္ခပါပဲအဖေမွေးနေ့လက်ဆောင်မေ့သွားပြီ။ဘာလဲဖေဖေကလည်းမွေးနေ့လက်ဆောင်ဆိုတာမေ့ရတာမှမဟုတ်တာဘာလို့မေ့သွားရတာလဲ။ဟုတ်ပါပြီဖဖေရဲ့ကိစ္စမရှိပါဘူးနောက်မှအေးအေးဆေးဆေးယူလာခဲ့လိုက်တော့နော်ကဲငါရဲ့တမီးလေးရေအဲ့လိုမျိုးဖြစ်စရာလားငါတမီးလေးရဲ့မွေးနေ့ကိုငါကမွေးနေ့လက်ဆောင်ပေးသွားတယ်ဆိုတာကဖြစ်နိုင်ပါမလားဂျာယာရေမိမရေငါတမီးလေးရဲ့အတွက်မွေးနေ့လက်ဆောင်ကိုအမြန်ဆုံးယူလာခဲ့ပေးစမ်းပါဦးဂျာယာကလည်းအနီရောင်စပိန်လေးတစ်စီးကိုယူပြီးတော့အခန်းထဲဝင်လာခဲ့ပါတယ်ရာနီကလည်းအနီရောင်စိုက်ကယ်လေးကိုတွေ့သွားတဲ့အချိန်မှာအရန်ကိုပြောရွှင်သွားခဲ့ပါတယ်ဖဖေရေဒီစပိန်လေးကအရန်ကိုချစ်စရာကောင်းတာပဲဖဖေကိုအရန်ချစ်တယ်နော်အရင်နေ့မှာတော့ရာနီကလည်းစပိန်စီးနေရင်ကြောက်တုံးနဲ့တိုက်မိပြီးတော့ဒူကောင်ကွဲသွားခဲ့ပါတယ်။အရင်အချိန်မှာဒင်းတယားလ်ကတော့တော်တော်လေးအသေးကွဲသွားခဲ့ပါတယ်။ကဲတမီးလေးရေတော်တော်လေးကိုနားနေရမှလားလားအဖေတို့စေကံတော့ပြကြမယ်။အော်ရှင်ကလည်းဒယားနဲ့လေးပဲရတာပါဘာမှမဖြစ်ပါဘူးပြန်ကောင်းသွားပါလိမ့်မယ်။မဟုတ်ဘူးမဟုတ်ဘူးဒါကတာမန်ဒယားလေးတခုမဟုတ်ဘူးအမြန်ဆုံးဆရာဝန်ရှိသွားမှဖြစ်မယ်။အော်ဖဖေကလည်းဘာလို့ဒီလိုပြောနေရတာလဲတမီးဘာမှမဖြစ်ပါဘူး။အခုလိုမျိုးစပိန်စီးမယ်ဆိုလို့ရှင်တော့ပြောက်ကြပြီးတော့ဒဏ်ရာကတော့ရမှာပဲလေအရင်လဲစွန့်မနေပါနဲ့နော်အချိန်တွေကလည်းပို့ပြီးတော့မမြကုံဆုံးလာခဲ့ပါတယ်ရာနီကတက်ကြိုတက်တာလဲပြီးဆုံးသွားခဲ့ပါပြီဒင်းတရားလကတော့သူ့အကြွားကောင်းလေးတယောက်ကြည့်နေခဲ့ပါတယ်ဒီအချိန်မှာပဲသူနဲ့ဆွေမျိုးတော်ဆက်တဲ့သူတယောက်ကမိုဟစ်ရဲ့အကြောင်းကိုပြောပြခဲ့ပါတယ်မိုဟစ်ကတော့ဗန်မှာအရာရှိတယောက်ပဲဖြစ်ပါတယ်ဒင်းတရားလေးကျွန်တော်တို့ကတော့ခမရလေးရဲ့သမီးကိုတော်တော်လေးသဘောကျပါတယ်ဟုတ်ကဲ့ဟုတ်ကဲ့က
kau baru, cina le cecut miaji temari. Aku ye, cuma kalau cina sih ane biro miaji tangsu cina miom si babu. Balu le sero, cuma roka ten tangui tang nama miko tu pom cah buli. Okay okay, dah ro, tolong leh kau mohon pesa babi. Hau jabo, main baru, tapi meli. Sendiri aja, ya kuat cegah turu kalau canggur ro, cina le tima ba. Ninggal sambil tua bi solo cina, cuma le ko cibo jo alam kala jali me. Arane aja jo kerotami ka tu ya miba ingani bahari julal le suragol le cijali me. Oh, kami aro bahama alau ti saipu muni bane. Rani ka cina ya jo udih tua tamili ba. Cina tu ya ninggal sanggo balu aja tak kuma mesi anglo lobi nai baru. Okay, dari kalau guru cina ro le ti baru. Bawain cinga luri alam canggo soin lo cina ro piaya raba. Di lo ne rani ya ninggal sanggo tu ya api kala cije kana suave si sempi kebari. Tentu hal garo tu tanah jahat apa biro tu ya tamili ya mingla boy ko jempa pula ubi kebari. Terus mati ya cikgu garo terus ya cikgu di do tamili ko ishan loba ciri luri ya lete ko tepi mituare surago ba. Tiap malam tentu hal kali ipo jua tuan ini kere cima be phone ira kebari. Phone garo dchatu sada mahu babu rani be sada ba. Hello pepela tamili rani la bapie jale balung gune ya rale tamili pepe tamili odi ane biro amian saula kopi ba di mama ni jemu. Tapi pepero ko siapa yang teriak ni le? Tapi le ye siapa alam sembir ya mahula? Okay bah pe sembir bah le ya alam no sembir le. Cepat pepero pe mian saula kebi bah. Nampak dua le cima din dayal kali rani ya kuma ingu dua lai bah le. Rani kali cacing be tu ye pe kopi pak he bah le. Pepe tapi odia ni biro mian saung kau dua bah le. Tapi di mama ni cimu. Bahpi le tapi le ye bahpi le sura pe upi apa? Ini cima mohit kali tu ye miba ini aje jauh dini aku saula ke bah le. Tali mohit ye, kami kama jauh ye, siapa alam sembir ye la? Bahu sembir amale, bahu sembir amale. Kami aru ka, cina aru ko lembio ke rabe. Cina aga soya yang ma, alau laut je ya si dia biak. Lata boy cima cina aru ko bahari mian pegi lole. Bahari mian pegi lole, tali ye uliru pegi a, cikuk mian neh doa lola. Bahari mian pegi lolo neh doa bilah sobiro mieni ala. Piaba tali ye bahari mian lolo jenole. Tindi alia sekago jaga yare cima aru mohit kali piolai bari. Cuma ulai ye, cina orang orang dalam lekong ni naik terdetu dia apa? Tapi memang tercukai sahri mah solusinya, lawan aku mah ni naik naik bu. Cina si mah kata si si orang memang ada kata dalam lekong hau nabi. Cina tengah keraga ulai roga mingla sanjau solusinya, kata ada si web memang sobi roti negara. Ulai roga roh ye kata dana TV nabe syadu agere. Cina SUV kata si lojene. SUV hola, hode SUV. Araga le cina tapa aduin lojena. Tindayal ka agu betu ya tamili ko lecha peke raba tu ya lecha ma bahama mishiro babu. Darama tu ka shwama shire tu ya leya miri alam shangbiro mohit ko SUV ka dziwe peke baare. Ya nenge chaare tisha alam simpye ne kebi mele nao te ya nenge cha mien toare cha ma mohit ya mita suwendwe ka tabi daun so kecha baare. Tamili rani ye phe te alam shi ni rabe bhalo alau jama soin bube ni ya rale. Phe te kumaho te ku sisen lai ba me. Phe tero nao te kumaho te ku daun ni lo shi mblo lo jam le. Ari kahjain le, api kahjain di bawah PCP mabo, tapi liye. Tindih al kali, mohit ye, tangsu demi ayah alam go PCP ni kebari. Dalam mat ro mita suwen cuci karo, lawa go bayi mawa naik jawabu. Mohit ye mita suwen cuci kong lawa karo, rani go tercolin hisa jawari. Cai naik jawari. Tiap masa lo sheno, mibu ne batu go kakhe jawari. Rani kali, tu ye api go, mian fonsa bi kholai bari. Di lo ne pangen pito kali, tu ye tapi liye go, tu ne aju aju engko piang kholai kelai bari. Jangan engelau. Tapi pihatu, emak ni aku tuh gak cari cima ro. Eni nacin wikale, mengolah kejawari. Kalau pihatale, aku tiada yali. Kamu tapi rani, aku telah cima beni ni dala. Tuh ya kamu emak, ya alam sembiela. Sembiwari. Di jari ma, tiada yali, emak gale kau lon tua kebari. Dajam rani gale tuh ya apa cima be pelan ini ni kebari. Jaya maro, Mohan gale tuh ya mita suen tuh alam ko kau biro. Tiada yali, engko shaulah kebari. Cuma ulai ye, cina mah doa ye, cina aku lupa iba. Kau boleh suraga, jangan kau lewat kulon eh, cina rob jangan video pilih lain me, solusi nak kau lain me. Tindih al kali, Mohan pilih sekali kulon kau lakukan kebari. Tukar apa belum so tu tamili ye, ina ye kau lawan mampu kau sesiang kebabu. Di nama tukar tu ya tamili kau pilih lupa iba adua sensa sompia kebari. Rani kali, Mohan ye adu doa ye cima tu pilih lain bari. Tamili ye, ayah alam sempi doa bahasa so video be, sudang mana? Longgar kisah reka ulang guru tindih alga. Tantan ini kebari di cima tu nampu siama ga pinggul pihcuala kebari. Siapa tamili kau lontu abah bi? Tindih alie, sheri garo siengo memian cina siye sobiok kau ni bari.
တင်တယားကလည်းစယောင်ခံနဲ့ပြဝင်သွားပြီးတော့သူ့ရဲ့တမီးလေးရဲ့တေဆောင်းသွားတဲ့လောင်းကိုဖတ်ပြီးငိုနေခဲ့ပါတယ်။ငါရဲ့တမီးလေးငါရဲ့တမီးလေးဒါနီအရန်ချက်စရာကောင်းခဲ့တဲ့ငါရဲ့တမီးလေးငါတမီးလေးဘဝမှာအမြဲတမ်းပျော်ရွှင်ချမ်းမြေ့မှုတွေကိုပဲရမယ်ဆိုပြီးတော့ထင်နေခဲ့တာ။အခုတော့အရာအလုံးပြီးဆောင်းသွားခဲ့ရပြီ။တင်တယားငိုနေခဲ့တဲ့အချိန်မှာရဲရာရှိတယောက်ကသူ့ရဲ့ပခုံးကိုပုတ်ပေးနေခဲ့ပါတယ်။ဒီနောက်မှာတော့မေးလိုက်ပါတယ်။သူဘလို့ဖြစ်ပြီးတော့ဒီလိုဖြစ်သွားခဲ့ရတာလဲဆိုပြီးတော့ပါရဲရရှိကြီးရေတကယ်အပြစ်ရှိတာကတော့ကျွန်တော်ပါကျွန်တော်ကကျွန်တော်တမီးလေးအတွက်တရားခံပဲလူသက်သမားပဲသူယောက်ျားပထမဦးဆုံးသူ့ကိုရိုက်ပြီးတော့တင်းတောင်းဝင်အစမတန်တောင်းတဲ့နေ့ကစပြီးတော့သူ့ကိုကျွန်တော်အိမ်ပြန်ခေါ်လာခဲ့လိုက်တင်တာသူတို့တောင်းဆိုသမ ्या အရာအားလုံးကိုကျွန်တော်မဖြည့်ဆည်းပေးခဲ့တင်ဘူးဒါပေမဲ့ကျွန်တော်ကတော့သူတို့တောင်းဆိုသမ ्या ကိုပဲဖြည့်ဆည်းပေးနေခဲ့မိတယ်အကြိမ်ကြိမ်ကျွန်တော်စီကနေပြီးတော့တောင်းဆိုခဲ့တယ်ထပ်ပြီးတောင်းဆိုတယ်နောက်ဆုံးမှာတော့ကျွန်တော်ရဲ့တမီးလေးကိုသူတို့ဝိုင်းပြီးတော့တပ်ပစ်ခဲ့ကြတယ်တင်းတရားကတော့ငိုပဲငိုနေခဲ့ပါတယ်သူရဲ့တမီးလေးတေဆုံသွားတဲ့အလောင်းကိုပဲသူကြည့်နေခဲ့ပါတယ်။သူကသူလည်းသူရဲ့တမီးလေးတေဆုံသွားတဲ့တရားခံအနေနဲ့သတ်မှတ်ထားခဲ့ပါတယ်။အဲ့ဒီအချိန်မှာရဲတွေကလည်းအဖြစ်ဖြစ်တွေ့အားလုံးကိုသိရှိနားလည်သွားခဲ့ပါတယ်။သူတို့ကလည်းမိုဟန်နဲ့မိသားစုဝင်တွေအကုန်လုံးကိုဖမ်းပြီးထောင်ချလိုက်ပါတယ်။တစ်ဖက်မှာတော့ဒင်းတရားကတញိုင်ကုံမှာသူရဲ့တမီးလေးကိုမိသားချို့ပေးနေခဲ့ပါတယ်။ပြီးတော့ပြောလိုက်ပါတယ်။အဖေကိုခွင့်လွှတ်ပါတမီးလေးရဲ့။အဖေသာတမီးလေးဘက်ကအပြေအဝရက်တိပေးခဲ့လို့ရှင်တော့တမီးတကယ်ကောင်းကောင်းနေရမှာပါ။အဖေကမကောင်းတဲ့လောဘကြီးရဲ့သူရဲ့လက်ထဲမှာတမီးလေးကိုပေးခဲ့ပြီးတော့အရာအားလုံးကိုအဆုံးသတ်သွားအောင်လုပ်ခဲ့တာပဲ။အရာအားလုံးအဆုံးသတ်သွားခဲ့တာအဖေကြောင့်ပါ။ဒီဗီဒီယိုလေးကိုကြိုက်နေတဲ့တဲ့ဆိုရင်တော့ကျမတို့ရဲ့ channel လေးကို like လုပ်ပြီး subscribe လုပ်ပေးခဲ့ပါအောင်နော်။